မြန်မာနိုင်ငံရဲ့တရုတ်နိုင်ငံတို့အကြားနေဆက်ကုန်သွယ်မှုဖြစ်တဲ့ရွှေလီမြို့မှာကိုဗစ်-19ရောဂါဖြစ်ပွားသူထွက်ပေါ်လာခဲ့ပြီးနောက်ပိုင်းတောလာကတ္တမှုတွေပြုလုပ်ခဲ့ပြီးလူဝင်လူထပ်တွေကိုပါတားမြစ်လိုက်တဲ့အတွက်တရုတ်မြန်မာနေဆက်ကုန်သွယ်ရေးလုပ်ငန်းတွေရပ်ဆိုင်သွားပြီးလို့ကုန်သွယ်အချို့ကပြောကြပါတယ်။ရွှေလီမြို့ရဲ့ရုံးလုပ်ငန်းဆောင်ရွက်မှုတွေတောလာကတ္တမှုတွေ
နေတဲ့ကုန်စည်တွေနဲ့ရွှေလီမြို့အတွင်းရောက်ရှိနေတဲ့ကုန်စည်တွေကိုနီးစပ်ရာဂိုဒေါင်တွေငှပြီးယာယီတင်ဆက်ထားရတယ်လို့မူဆယ်ဆန်စပါးကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက BTV Business ကိုအခုလိုပဲပြောပြထားပါတယ်အစပင်မှာဆက်လျင်းနေဒီဇာဆံတော်ကျညဆင်နာရီခွဲအယုံနာရီဆင်နာရီခွဲမှာချွေလီမြို့တမျိုးလုံးကိုတော်တော်ခွနေရချလိုက်တော်တော်ခွနေရချပြီးတဲ့အပြင်အစပင်မှာ15ရက်နေ့ဒီဇာဆံတော်ကျမနေ့6နာရီခွဲမနေ့6နာရီခွဲမှာချွေလီမြို့အပေါ်မှာရှိတဲ့အောက်ခုံကိတ်ကိုပိတ်လိုက်တယ်ရကန်တမ်းချီချွေလီမြို့ရဲ့ဝင်တဲ့အောက်ခုံကိတ်ကိုပိတ်လိုက်တဲ့အတွက်ပမာပြရသွားတဲ့ကုန်စားတွေရောရုပ်ပြရလေကိုကြီးစီးတင်ပြီးတော့ထွက်လာတဲ့ကားတွေရောလုံးဝဝင်လို့ထွက်လို့မရတော့ဒီအတွက်တရုတ်မြန်မာစက်ကုန်စည်ကြီးဟာဆံတို့ကြောင်းဆံတို့ဆံတို့ပဲတို့ချစ်တုံတို့ရုပ်ကြီးတို့အခြားကုန်စုပစ္စည်းတွေတင်တဲ့ရောင်းဝယ်လုပ်တဲ့ဘာပြရလေတရုတ်ပြည်သွားတဲ့ကားတွေမဝင်ရတဲ့အတွက်တရားရကတော့လုံးဝသက်ဆိုင်သွားတယ်တရုတ်ပြည်ကလေဘာမှပြောပြန်ဝင်တဲ့သက်လို့ရပစ္စည်းအိမ်ဆုံးပစ္စည်းဖျားချစ်ပစ္စည်းစေဝါပစ္စည်းနဲ့အခြားဖားကုန်တောက်ကုန်ပစ္စည်းတွေကလည်းတရုတ်ပြည်ကလေဘာမှပြည်တွေကိုပြောင်းဝင်လို့မရတော့ဘူးအဲ့ဒီအတွက်တရုတ်မြန်မာငွေစားကုန်တွေရတော့တရားရကတော့ပိတ်သွားတယ်ဒီကနေ့ထိတော့နော်အခြားကိစ္စကဒီဘုံပါဆန်းနာမှာရှိတဲ့ကျန်ဆန်းကြော့ခိတ်ကတော့သူကတော့အတိအမှန်အနည်းငယ်သွားလို့ရတယ်သူကတော့အဲ့ခိတ်ကကိုသူချီလီမျိုးတော့ဝင်ရမလို့ချီလီမျိုးအပြင်မှာရှိတဲ့လမ်းကိုအဲ့လမ်းလေးတော့ဖွင့်ထားတယ်ဒါပေမဲ့အဲ့လမ်းကြတော့အဲ့ခိတ်ကကြတော့ဆန်လို့ကြောင်းလို့အဲငွေုပ်ပြီးတော့ချက်တုံလို့ပဲလို့ဝင်လို့မရဘူးဆန်လို့ငွေုပ်ပြီးတော့ချက်တုံလို့ချားကုန်ပစ္စည်းမျိုးစုံဝင်လို့ရတယ်ချီလီခိတ်တခိတ်လည်းရှိတယ်သူချီလီခိတ်ကိုပိတ်လိုက်တဲ့အတွက်အပစ္စည်းတွေကလုံးဝသွားလို့မရတော့အများကြီးကတော့လုံးဝရဆိုင်သွားပြီလေကားလေးတဲ့ကဒါပြီးရန်ကုန်ဗန္ဓလေးရတင်လာတဲ့ကားလေးတဲ့ပြည်ဦးကြီးတဲ့မဝင်ရတော့ဘူးဘူရှယ်မှာရှိတဲ့ဂိုဒေါင်လေးမှာပဲချနေရတယ်ကွာအနောက်ကကျောင်းထဲဝင်တဲ့ကျောင်းထဲမှာရောက်နေတဲ့ကားတွေကတော့ကျောင်းထဲမှာကိုတော်ငါပြီးချတာတော့တပြည့်ပြည့်ရတယ်ချွေလီဂိတ်ကလည်းချွေလီအောက်ခုံဂိတ်ကလည်းရက်ကန်တမရှိလို့ပြောထားတာဟုတ်ချွေလီမျိုးကလောလောဆယ်တာတော့9ရက်တို့ကျင်လာတာလေအောက်ခုံဂိတ်ကတော့ရက်ကန်တမရှိလို့ကျင်လာတာလေဒီလိုဒီလိုကဒါကတော့တပြည့်နိုင်ငံလေးသူတို့ပေါ်တစီရလောက်တာတော့ဆမ်းမကြီးကိုအဓိကထားပြီးတော့လုပ်တယ်ဆိုတော့ဖြစ်တဲ့အတွက်ဒီဘာဘာတရားတွေကိုဝင်ရောက်ဆက်ဖြတ်လို့လည်းမရဘူးဘာဘာမျိုးရှိတဲ့အဖွဲ့ကြီးတဲ့အာဏာပိုင်အဖွဲ့ကြီးတွေကသူတို့တွားပြီးတော့ဘာလို့ပြည်ပညာလုပ်လို့ဆိုစင်စားလို့မရဘူးဒါသူကတိတိကျကျလောက်တာတဲ့ကိစ္စဖြစ်နေတယ်ဆိုတော့ဒီလိုဖွဲ့မဲ့ရုပ်ကိုတော့ချောင်းအောင်ပါလေဒါတော့ချွေလီဂိတ်ဖွင့်နေတဲ့အောက်ခုံဂိတ်ဖွင့်မှာကြားမှာအောက်ခုံဂိတ်ဖွင့်မှာတွားလို့ရမှာချွေလီဂိတ်တစ်ခုတည်းဖွင့်လို့မရဘူးချွေလီမျိုးဖွင့်လို့မရဘူးဒါချွေလီမျိုးမှာရှိတဲ့အောက်ခုံဂိတ်ပြန်ဖွင့်လာရမှာကားတွေအရဝင်ရတာကိုရှာလိုက်ရဝင်လို့မရဘူးအဲ့တပေါက်ထဲရဝင်ရတာအောက်ခုံဂိတ်ကတော့သူတို့ကတော့သူတို့ရဲ့စမကြီးအတွက်အဓိကထားပြီးပိတ်တဲ့အတွက်တော့ဒီလိုပဲတဲ့ကိစ္စတော့တော်ပြီးအပြစ်ပြောလို့တော့မရဘူး။ဒါပေမဲ့အဲ့လိုဂိတ်ပိတ်လိုက်တဲ့အတွက်ပမာပြည်နဲ့ပြည်ုပ်ပြည်နဲ့ကုတန်းသွားလာနေတဲ့ပြည်ဖို့ expo တွေကတော့လောကရက်သွားတဲ့အတွက်အများကြီးထိခိုက်နေတာမှုတွေရှိတယ်။